Okay TBH Labs နေကြိုဆိုပါရစေဒီနေ့မှာဈေးကွက်ဖြတ်မဲ့ flagship killer Redmi K40 series အကြောင်းကိုပြောပြခြင်းတယ်သိထားရတဲ့လောက်လေးတွေပေါ့ကြော်ညာလေးပြီးရင်စမယ် Oppo Reno 5 picture live together အရင်ကတော့ငါ Xiaomi က Snapdragon 888ကိုသုံးထားတဲ့ပထမဦးဆုံး smartphone အနေနဲ့ Mi 11ကိုစပြီးတော့ကြီးညာလိုက်တယ် Mi 11ရဲ့ performance ကြီးကအခုချိန်မှာ Android လောကမှာတော်တော်လေးကျန်းတယ်အကျန်းဆုံးလို့တောင်ပြောလို့ရတယ်အဲ့ဒါမှဈေးကလည်းတိတ်မကြီးဘူးဆိုတော့လူတော်တော်လေးစိတ်ဝင်စားမှုရခဲ့တယ်ကျွန်တော်တို့လည်း review လုပ်ပြီးသွားပြီးမကြည့်ရသေးရင်သွားကြည့်လိုက်ဆိုတော့အခုလာမဲ့ K40 series ဆိုတာကကျတော့အဲ့ဒီ Mi 11ဆိုတဲ့ဟာထက်တစ်ဆင့်အောက်နှိမ့်နဲ့နည်းနည်းလေး compromise တွေလုပ်ထားတဲ့ budget version လို့ပြောရမှာပါဆိုတော့ compromise တွေကဘာတွေများဖြစ်မလဲအဲ့ဒါတွေမပြောခင်မှာကျွန်တော် design လေးကိုပြောချင်တယ်သူ့ရဲ့ design ကအခုမြင်နေရတဲ့အတိုင်းပဲအလဲတက်တက်မှာ punch hole cut out နဲ့လာမယ် rear camera ၄လုံး camera bump ကမြင်နေကြပုံစံအတိုင်းဘယ်ဘက်အပေါ်တောင်းမှာ rectangle ပုံမယ် camera bump ပေါ်မှာကျတော့ ultra premium ဆိုတဲ့စကားလုံးတွေ့ရတယ်ပုံမှန်လေးပြောရရင် ultra premium ဆိုတဲ့စကားလုံးနဲ့ Redmi ဆိုတဲ့ဟာနဲ့ဘလို့မှကျွန်တော်တော့တွဲမမြင်ဘူးနှိမ်တာမဟုတ်ဘူး Redmi series ဆိုတာက premium ဖြစ်တာမဖြစ်တာထက်ဈေးသက်သာဖို့ဦးစားပေးတဲ့သူတွေပြောတော့ camera မှာရေးထားတာဆိုတော့မပြောတတ်ဘူး camera technology အသစ်တွေလားဘာညာတွေဘာတွေလဲမသိဘူးထွက်လာမှကြည့်တော့အဲ့ဒါတော့ camera ဘက်ရဲ့အနေထားမီတန်းတီနဲ့တော်တော်လေးတူတယ် camera ရဲ့ဘေးမှာ laser auto focus ရဲ့ flash module တွေပါမယ်ပြီးတော့ performance အနေနဲ့ကRedmi K40 series လို့ပြောတာဖြစ်တဲ့အတွက်သူမှာနှစ်ခုရှိမှာပေါ့နော် K40 ရဲ့ K40 Pro ရဲ့ပေါ့ K40 Pro မှာတော့ Snapdragon 888ကိုသုံးဖို့အတွက်သေချာသလောက်ရှိတယ်ဒါပေမဲ့ K40 မှာကျတော့ K30 မှာတော့ငါလိုမျိုးပဲ MDK chipset သုံးလာမှာပါဆိုတော့ leak တွေအရာတော့ MDK ရဲ့ flagship SoC အသစ် Dimensity 1200ဆိုတဲ့ဟာလေးကိုသုံးမယ်လို့ပြောတယ်အခုကြားရတဲ့လောက်ကတော့ Snapdragon 865ထက်တောင်ပိုမြန်တယ်လို့ပြောတယ်ဆိုတော့ညမဆိုးပါဘူးပြီးတော့ Snapdragon 888နဲ့ဖုန်းကနှလုံးထွက်မယ်လို့ confirm လုပ်ထားတာဆိုတော့ K40 Pro အပြင် K40 Pro Zoom Edition ဆိုပြီးတော့ဘာညာတယ်မလား telephoto lens periscope lens အဲ့လိုမျိုးပါတဲ့ version တစ်ခုလည်းထပ်ထုတ်အောင်လိမ့်မယ်လို့ယူဆလို့ရတယ် K30 series ကလိုပဲပေါ့ဗျာ display မှာတော့ K40 series က Redmi K series ရဲ့ထုံးစံတိုင်းပဲ flat နဲ့ပဲလာမှာ Mi 11လိုမျိုး cap တွေပါမှာမဟုတ်ဘူးဒါပေမဲ့ display ကိုတော့ 2K display သုံးလာနိုင်ခြေရှိတယ်လို့ပြောတယ်ကျွန်တော်တော့မပါလေတော့တိတ်ပြီးတော့စိတ်မဆိုးဘာလို့လဲဆိုတော့ OLED လည်းဖြစ်မှာသေးကြတယ် 120Hz ကလည်းဖြစ်မှာသေးကြတယ်ဆိုတော့ 1080p လောက်လေးပဲပေးပါနည်းနည်းလေးပိုဈေးလျှော့ပြီးအဲ့ဆိုပိုကြည်နေတယ်2K လည်းဖြစ်ဈေးလည်းပိုသက်သာတယ်ဆိုရင်တော့ပိုကောင်းတာပေါ့နော်ပြောလို့ပြောတာတော့မဟုတ်ဘူးဈေးလည်းသက်သာ 2K resolution လည်းဖြစ်အဲ့ဆိုတော့ပိုကြိုက်တယ်မလားဆိုတော့ Redmi ရဲ့ general manager ကဒီ Weibo မှာ post တစ်ခုတင်တယ်ပေါ့နော်K40 ကို China market မှာနောက်လအတွင်းမိတ်ဆက်မယ်လို့အတည်ပြုတယ်စိတ်ဝင်စားဖို့ကောင်းတာဈေးသူတို့ရဲ့ starting price က463 USD ပဲရှိမယ်လို့ပြောတယ်ဆိုလိုချင်တာကမြန်မာငွေ6သိန်းကျော်ပေါ့ဒါပေမဲ့ဒီနေရာမှာ cash လေးတစ်ခုရှိတယ်ဒါက starting price ကိုပြောတာ K40 series ရဲ့ starting price ဆိုတော့ K40 ကိုပြောတာဖြစ်ဖို့တော့များတယ်ဟို Dimensity 1200နဲ့ version ကိုပြောတာ Snapdragon 888နဲ့ K40 Pro ကကျတော့ဘယ်လောက်ဖြစ်လာမလဲအဲ့ဒါတော့မပြောတတ်ဘူးMi 11က8သိန်းဝန်းကျင်ဆိုတော့သူတို့ခြားထဲမှာ cap ကအများဆုံး2သိန်းအနည်းဆုံး1သိန်းအဲ့လောက်ထိဖြစ်နိုင်တယ်။တေချာတစ်ခုကတော့ Mi 11ကိုဝယ်ဖို့နည်းနည်းလေးလက်တွန့်နေတဲ့သူတွေအတွက်ကတော့တော်တော်လေးမိုက်တဲ့ရွေးချယ်စရာဖြစ်လာလိမ့်မယ်။ဆိုတော့ဒီဗီဒီယိုကိုကြည့်နေပြီဆိုကြတဲ့ဟိုကတော့နော်ဟို Mi 11ဒါမှမဟုတ် K40 Pro အဲ့လိုမျိုးဒီဈေးဝန်းကျင် flagship Xiaomi ဖုန်းတွေကိုဝယ်ဖို့အတွက်ကြည့်နေတဲ့သူတွေလို့ထင်တယ်။ဆိုတော့သူတို့အနေနဲ့ကတော့တော်တော်မိုက်တယ်ဗျာဘာလို့ဆိုရွေးချယ်စရာတွေကအများကြီးဖြစ်သွားပြီအလဲမှာ Mi 11ရှိတယ်အဲ့ထက်ပိုမြင့်မှာဆိုရင်အသစ်ထွက်လာမယ့် Mi 11 Pro ဘာညာရှိမယ်နော်ပြီးတော့လို့ရှိရင်တစ်ဖက်မှာကျတော့ K40 Pro K40 Pro Zoom Edition ဆိုပြီးတော့ရှိမယ်ဆိုတော့ဒီ6သိန်းလောက်ကနေစပြီးတော့10သိန်းလောက်ဝန်းကျင်အထိမှာ flagship SoC နဲ့ရွေးချယ်စရာတွေကအများကြီးဖြစ်နေပြီတော်တော်များများသော Xiaomi user တွေတော်တော်များများသော Xiaomi ကိုကြိုက်တဲ့သူတွေကလည်းဒီဈေးဝန်းကျင်နဲ့ flagship SoC ရတာကိုပဲသဘောကျကြတဲ့သူတွေဆိုတော့သူတို့အနေနဲ့ Mi 11ရဲ့ speaker လောက်မကောင်းရင်နေပါစေ Mi 11ရဲ့ display လောက်မကောင်းရင်နေပါစေ Snapdragon 888နဲ့ဒီဈေးလောက်နဲ့ရမယ်ဆိုလို့ရှိရင်တော်တော်လေးပျော်ဖို့ကောင်းမှာတော့သေးကြတယ်ဗျတခြား brand တွေလည်းတော့အပြောခံအောင်ပါပေါ့နော်
Xiaomi တွေ Redmi တွေတော့မှဒီလောက်ဈေးနဲ့လုံနိုင်နေတာဒီကောင်တွေကဘာလို့မလုံနိုင်တာလဲအဲ့ဒါတွေကတော့မကြားချင်လည်းတော့ကြားနေအောင်မှာပဲလောလောဆယ်မှာတော့ Redmi K40 series ကိုတရုတ်မှာပဲဒါရောင်းမယ်ပေါ့တခြားနိုင်ငံတွေအတွက် global version တွေကကြတော့အရင်တုန်းကလုပ်ခဲ့တဲ့အကွက်အတိုင်းပဲ Poco ဘာညာဆိုပြီးတော့ rebranding လုပ်မယ်လို့ကျွန်တော်တို့ခံမှန်းလို့ရတယ်ဆိုတော့လက်ရှိကျွန်တော်တို့ခံမှန်းထားတဲ့ဈေးတွေတိုင်းတကယ်ထွက်လာခဲ့မယ်ဆိုရင်ခင်ဗျားလားဆိုရင်ရော Mi 11 လား K40 လား K40 Pro လား K40 Pro Zoom Edition လားဘာကြောင့်လဲခင်ဗျားတို့အနေနဲ့ရောဒီဈေးဝန်းကျင်မှာဘာတွေကိုမျှော်လင့်ထားလဲဘာတွေကို compromise လုပ်ဖို့အတွက်အဆင်သင့်ရှိလဲအောက်က comment တွေမှာဝင်ရောက်ဆွေးနွေးညှင်းခုန်သွားလို့ရပါတယ် Okay နောက်နေ့မှတွေ့တော့